နိုင်ငံကိုရောက်ရင်နေချင်းညာချင်းကိုမီလီယံနာဖြစ်သွားနိုင်ပါတယ်အပေါ်မပြောပါဘူးတကယ်ကိုမီလီယံနာဖြစ်မှာပါဘာလို့လဲဆိုတော့အဲ့ဒီနိုင်ငံကိုရောက်တော့ကျွန်တော်ကိုယ်တိုင်မီလီယံနာဖြစ်လာခဲ့လို့ပါအခုကျွန်တော်ရောက်နေတဲ့နိုင်ငံရဲ့စိတ်ဝင်စားစရာတွေကတလောင်းနဲ့ပဲမပြီးသွားသေးပါဘူးသူတို့ရဲ့ပုံစံနဲ့စကားပြောပုံကလည်းတရုတ်တွေနဲ့တော်တော်လေးဆင်ပါတယ်ဒါပေမဲ့တေချာနာကဒီနိုင်ငံကတရုတ်နိုင်ငံတော့လုံးဝမဟုတ်ပါဘူးဒါအပြင်ထူးခြားခြားကွန်မြူနီနိုင်ငံဖြစ်ပြီးတော့တိုးတက်နေတဲ့နိုင်ငံတစ်နိုင်ငံလည်းဖြစ်ပါသေးတယ်။ဘလောက်တောင်တိုးတက်လဲဆိုရင်ကမ္ဘာစီးပွားရေးတိုးတက်မှုအမြန်ဆုံးနိုင်ငံတစ်နိုင်ငံတည်းမှာတော့ပါနေပါသေးတယ်။ကဲကျွန်တော်ကတော့ကြီးသောဗီဒီယိုတွေလောက်ရတာသဘောကျတယ် Creative Bus ကအောက်စုပိုင်းမှာအခုဆိုရင်တော့ဒီမှာသူတို့ရိုက်ဖို့တော့ပြေးလိုက်နေတာဖြစ်ပါတယ်။ဆိုတော့ကျွန်တော်ဒီလိုဗီဒီယိုရိုက်ဖို့တော့အရင်အောင်ပြန်မှခက်တာပါပဲ။အားပေးကြပါလို့အခုကျွန်တော်ရောက်နေတဲ့ဒီနိုင်ငံကဘယ်နိုင်ငံများလဲ။ဘာလို့များဒီနိုင်ငံကိုရောက်ရင်မီလီယံနာတောင်ဖြစ်လာနိုင်ရတာလဲဆိုတာကိုရှင်းပြပေးပါတကယ်တော့ဒီနိုင်ငံကစိတ်ဝင်စားကြတဲ့အချက်တွေအပြည့်နေပါသူတို့ဟာကမ္ဘာပေါ်မှာဘရာဇီးပြီးရင်ကော်ဖီထုတ်တာအများဆုံးနိုင်ငံတစ်နိုင်ငံလည်းဖြစ်တယ်ကိုရီးယားလိုမျိုးသူတို့နိုင်ငံကလည်းတောင်နဲ့မြောက်နှစ်ချံကွဲခဲ့ပေမဲ့ပြန်ပေါင်းစည်းနိုင်ခဲ့တယ်ပြီးတော့စီးရင်းမှာဆိုရင်လည်းအရန်ကိုတောင်နှင်းမာတယ်ဆိုတော့အမေရိကန်ကိုတော့အနိုင်တိုက်နိုင်ခဲ့တဲ့နိုင်ငံတစ်နိုင်ငံလည်းဖြစ်ပါသေးတယ်အဲ့ဒီထဲကမှကျွန်တော်တို့အတွက်စိတ်ဝင်စားဖို့ကောင်းတာကတော့သူတို့ဟာမြန်မာနဲ့တိတ်မွေးတဲ့အရှိတောင်အာရှကနိုင်ငံတစ်နိုင်ငံဖြစ်နေတာပါကဲဒီလောက်ဆိုအားလုံးလည်းဒီလောက်ရောပေါ့မင်္ဂလာပါဗီယက်နမ်နိုင်ငံကနေကြိုဆိုလိုက်ပါတယ်ကြိုဆိုလိုက်ပါဒီဗီဒီယိုမှာတော့ဗီယက်နမ်နိုင်ငံရဲ့အလှတွေစိတ်ဝင်စားဖို့ကောင်းတယ်ရိုးရရင်ချင်းမှုတွေအပြင်ကျွန်တော်ဗီယက်နမ်နိုင်ငံမှာကိုယ်တိုင်ကြုံခဲ့ရတဲ့ဖြစ်ရပ်မှန်တွေကိုနားထောင်ရမှာပါဗီယက်နမ်ကိုရောက်တာနဲ့ရင်ဆုံးတွေ့ရမှာကတော့သူတို့ရဲ့ရိုးရရင်ချင်းမှုတွေပါသူတို့ရဲ့ရိုးရဝတ်စုံကအရန်လှတယ်မိကလေးတွေဝေ့ရင်သိတ်ကိုလိုက်ပြီးတော့ကြည့်လို့လည်းကောင်းပါတယ်ဒါအပြင်သူတို့မှာခမောက်လေးတွေရှိပြီးတော့ဒါကလည်းနိုင်ငံခြားသားတွေဗီယက်နမ်ကိုရောက်ရင်အမှတ်တရစောင့်လောင်ထီးနာမည်ကြီးပါတယ်ဒါအပြင်သူတို့ရဲ့ရိုးရရင်ချင်းမှုတွေကလည်းတရုတ်နဲ့ဆင်နေတာကိုလည်းသတိထားမိပါပါသူတို့ရဲ့တချို့ဆောက်အောင်လေအစားတောက်တွေနောက်ဆုံးတင်းချိုင်းကုန်းတောင်မှာတရုတ်တင်းချိုင်းကုန်းပုံစံမျိုးနဲ့ခက်ဆင်ဆင်ဖြစ်နေတာကိုတွေ့ခဲ့ရပါတယ်အခုဆိုရင်ကျွန်တော်တယောက်တည်းဆိုင်ကယ်ရှောက်ပန်ပေါင်းရင်းနဲ့တွေ့လိုက်တာတခုရှိရဲ့အဲ့ဒါတော့တင်းချိုင်းကုန်းတွေပါတင်းချိုင်းကုန်းတွေကရုတ်တရက်ကြီးလိုက်ရင်တရုတ်တင်းချိုင်းကုန်းတွေနဲ့ဆင်နေတာကိုသတိထားမိလိုက်ပါတယ်ဒါအပြင်သူတို့စကားပြောပုံတွေကတရုတ်ရဲ့စကားအတန်နဲ့တော်တော်လေးဆင်နေတာသတိထားမိပါတယ်။ဒါကြောင့်ပဲလိုက်လီလာကြည့်တော့ဒီစိတ်ဝင်စားကြချက်ကိုရှာပေးခဲ့ပါတယ်။တရုတ်တွေဟာဟိုးရင်ဘရင်ခစ်တွေကလေးကဗီယက်နမ်နိုင်ငံအပေါ်မှာနှစ်တထောင်ကျော်ကြာမကြာခဏနေချဲ့ခဲ့ကြပါတယ်။အဲ့ဒီကလေးကစပြီးတရုတ်ရှင်ချင်းမှုတွေတရုတ်စကားတွေကဗီယက်နမ်လူမျိုးတွေပေါ်တက်ရောက်မှုကြီးခဲ့ပြီးတော့အခုချိန်ထိလည်းသုံးဆွဲနေခဲ့ကြတာပါ။ဗီယက်နမ်ကိုရောက်ရင်နောက်ထပ်စိတ်ဝင်စားစရာတေချာပေါက်တွေ့ရမှာကနေရာနဲ့မှာကော်ဖီဆိုင်တွေအများကြီးရှိနေတာပါဒါအပြင်ကျုပ်ကော်ဖီလို့ခေါ်တဲ့အက်ကော်ဖီကလည်းဗီယက်နမ်ကစတင်ထင်ခဲ့တာဖြစ်ပြီးတော့သူတို့ဟာကော်ဖီတောက်ရတာကိုတိတ်ကိုသဘောကျကြပါတယ် So what are we doing bro? We're drinking a coffee. Cheers. Cheers bro.လမ်းပေးဆိုင်ရဲ့ထူးခြားချက်အနေနဲ့ကတော့ကော်ဖီကိုနို့စီများများအရေးပြည့်ပြည့်နဲ့ဖြော်တောက်တတ်ကြပြီးတော့လူငယ်တွေအတွက်ပန်းဖြစ်စရာနေရာတစ်ခုပါပဲတကယ်တော့ဗီယက်နမ်ရဲ့သမိုင်းကြောင်းကသနားဖို့ကောင်းပါတယ်အမေရိကန်တွေကကျူးကျော်တာခံခဲ့ရတဲ့အပြင်စစ်ရာသွေးမှုတွေလည်းအများကြီးကျူးလွန်ခံခဲ့ရပါတယ်ဒါပေမဲ့သူတို့ဟာနိုင်ငံချစ်စိတ်ရမ်းပြင်းတဲ့အတွက်တိုးထက်အင်အားကြီးတဲ့အမေရိကန်တော့လက်မြောက်ရှုံးပေးရအောင်ကြံ့ကြံ့ခံကာကွယ်နိုင်ခဲ့ပါတယ်ဒါကြောင့်ပဲဗီယက်နမ်ရဲ့သမိုင်းကိုသိကျင်လို့သူတို့ရဲ့ပြလိုက်ကိုလည်းအလဲသွားခဲ့ပါသေးတယ်ဒါအပြင်မီဒီယာအားကောင်းတဲ့အမေရိကန်ကဗီယက်နမ်တွေကိုအစွန်းရောက်တွေဖြစ်ပေါ်ပေါ်ခဲ့ကြလို့အခုချိန်ထိဗီယက်နမ်ဆိုတာနဲ့ကွန်မြူနစ်တွေအစွန်းရောက်တွေဆိုပြီးအထင်မြင်လွဲနေကြတဲ့သူတွေကရှိနေတော့မှာအမှန်တကယ်မှာကတာမန်ဗီယက်နမ်ပြည်သူတွေကတိတ်ချဖို့ကောင်းလို့အရန်လဲဖော်ရည်ရက်ကြပါတယ်အင်္ဂလိပ်စာမကောင်းကြပေမဲ့သူတို့တတ်နိုင်သမျှကူညီပေးဖို့ဆိုဝင်မလေးတတ်ကြတဲ့သူတွေပါဒါကြောင့်လေကျွန်တော်တို့သူနိုင်ငံအနှံ့ကိုပတ်သွားရတာကပြောဖို့တိတ်ကောင်းခဲ့တယ်လို့အရန်ကိုအစဉ်ပြေခဲ့ပါတယ်ဗီယက်နမ်ကိုရောက်ရင်နေချင်းညာချင်းကိုမီလီယံနာဖြစ်သွားနိုင်တယ်လို့ရှေ့မှာပြောခဲ့ပါတယ်ကျွန်တော်ပြောတာကလည်းတကယ်အမှန်တရားပါပဲဘာလို့လဲဆိုတော့ဗီယက်နမ်မှာဘာဝယ်ဝယ်သိန်းနဲ့တောင်းနဲ့ချီပြီးသုံးရပြီးတော့အမေရိကန်ဒေါ်လာကဗီယက်နမ်ဒေါ်2000ကျော်နဲ့ညီမျှပါတယ်ဒါကြောင့်အဲ့ဒီမှာဒေါ်လာ100လောက်လဲလိုက်ရင်ကိုမီလီယံနာနေချင်းညာချင်းဖြစ်ပါပြီနောက်ထပ် BNN ကိုအကြိုက်ဆုံးအရာကတော့သူတို့ရဲ့တောတောင်တွေနဲ့ကမ်းခြေလှပတွေပါ။ဒါကြောင့်ပဲ BNN မှာရောက်တော့ခီးသွားတဲ့အလဲပတ်များတဲ့နေရာတော်တော်များများကိုရောက်အောင်သွားခဲ့ပါသေးတယ်။ကိုယ့်ဝင်လင်းလင်းပြောရရင်ကျွန်တော်ရောက်ဖို့တဲ့နိုင်ငံတွေထဲမှာအလှဆုံးနိုင်ငံလို့တောင်ပြောလို့ရပါတယ်။
တကယ်တော့ BNN တနင်္ဂနွေလုံးကိုတက်ပြီးကျွန်တော်တလာလုံးမတန်းနေလိုက်ကျင်ထားတာကို video တစ်ပုဒ်ထဲနဲ့ကြောပြဖို့ဆိုတာကသိတော့မလွဲဘူးပါဘူးဒါကြောင့်နောက် video မှာတော့ကျွန်တော်ဘယ်တွေသွားပြီးဘာတွေလုပ်ခဲ့လဲဆိုတာတွေ BNN နိုင်ငံရဲ့ထူးဆန်းပြီးစိတ်ဝင်စားဖို့ကောင်းတဲ့တခြားအကြောင်းအရာတွေဒါတွေကိုဘူးတူတာဖြစ်အောင်ထပ်မံတင်ဆက်ပေးပါမယ်ဒါနဲ့ဒီလိုခီးသော video တွေဖန်တီးခြင်းနဲ့ online မှာ quality ရှိတဲ့ video မျိုးတွေလုပ်တတ်ခြင်းနဲ့ဆိုလို့ရှိရင်တော့ကျွန်တော်ထောင်ထားတဲ့ Creative Bus Academy မှာသင်တန်းလာတက်လို့ကြပါတယ်Creative Bus Academy ဆိုတာက Video Creation, Editing, Scripting နဲ့တခြား Barrier Formula တွေကို Quality ရှိရှိနဲ့စနစ်တကျသင်ကြားပေးနေတဲ့နေရာပါ။ဒါကြောင့်ကိုယ့်ရဲ့ချိန်တွေကိုအကျိုးရှိအောင်အသုံးချခြင်းနဲ့ဆိုလို့ရှိရင်တော့ Creative Bus Academy မှာသင်တန်းလာတက်လို့ရရဲဆိုတာကိုမမေ့ပါနဲ့ခင်ဗျာ။ကျွန်တော်ကတော့ထုံးစံအတိုင်းအောက်စုပိုင်းမှာ Creative Bus Academy မှာပြန်တွေ့ကြပါမယ်ခင်ဗျာ။